အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ TDL Thailand Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တင်ပေးတဲ့ refer ရှာစရာမလိုတဲ့ crypto free site တွေကိုကြိုက်နှစ်သက်ရင်တငယ်ချင်းတို့ရဲ့ YouTube ကနေ TDL Thailand လို့ရိုက်ရှာပြီး subscribe လေးဝင်နှိပ်ထားပေးဖို့တောင်းဆိုချင်ပါတယ်ဒီတစ်ခါ Dogecoin free mine တူးလို့ရတဲ့ site လေးကိုကျွန်တော်မျှဝေပေးသွားပါမယ်အရင်ဦးဆုံးတငယ်ချင်းတို့ရဲ့ခလုံးထဲကနေဝင်လိုက်ပါDogehash DE လို့ရိုက်ရှာလိုက်ပါပြီးရင်အကောင့်ဖွင့်ဖို့အတွက် start mining ကိုနှိပ်ပေးပါFAUCETPAY wallet အကောင့်ဖွင့်ထားတဲ့ Gmail ထည့်မယ်ပြီးရင်တော့ start mining ကိုဆက်နှိပ်ပေးလိုက်ပါအကောင့်ဖောက်ပြီးတာနဲ့မိုင်းစတူးပေးပါပြီဘာမှလုပ်ပေးစရာမလိုဘူးနော်တငယ်ချင်းတို့တရက်တစ်ခါဝင်ထုတ်လဲရတယ်လို့တပတ်တစ်ခါထားပြီးထုတ်ယူလို့လဲရတယ်နော်ငွေထုတ်ဖို့ withdraw ကိုနှိပ်ပေးပါDogecoin အမောက်ရိုက်ထည့်ပြီးရင် confirm request ကိုနှိပ်လိုက်ပါမယ်withdrawal history မှာကတော့ထုတ်ထားတာပြနေပါပြီDogecoin ရောက်လားမရောက်လား FAUCETPAY wallet ထဲဝင်ကြည့်ရအောင်ကျွန်တော်ထုတ်ထားတဲ့ Dogecoin ၄ရောက်လာပါပြီဒီလောက်ဆိုတငယ်ချင်းတို့နားလည်လိမ့်မယ်လို့တော့ကျွန်တော်ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်တငယ်ချင်းတို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်